င်္ဂလာပါခင်ဗျ M Football Zone ဘောလုံး Channel ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမှာကစီရိုနယ်ဒိုထွက်ပါဖြစ်ခဲ့ရင်တန်းအပြစ်မဲ့ဖြစ်လာနိုင်တဲ့ကစားသမားနှစ်ဦးရဲ့သတင်းမှာချန်ပီယံလိအုပ်စုအဆင့်ပွဲစဉ်တွေပြီးမှတော့မန်ချက်စတာတက်တဲ့သင်ပတ်ကနေပြစ်မှတ်ထားခဲ့တဲ့ကစားသမားတွေရဲ့ပြောင်းရွှေ့အလားအလာကလည်းပြန်လည်လွတ်ကပ်လာခဲ့ပါတယ်အသက်38နှစ်ရွယ်တိုက်စင်မှုရိုနယ်ဒိုအနေနဲ့လာမယ့်ဈေးကွက်အတွင်းအသင်းကနေထွက်ခွာပြီးတော့မှချန်ပီယံလိခံရမယ့်အသင်းတစ်သင်းစီကိုပြောင်းရွှေ့သွားဖို့အခြေအနေတွေရှိနေခဲ့ပါတယ်ဒါကြောင့်တန်ရအနေနဲ့ကစားကွက်ကိုအားပြဖို့ပြင်မှတ်ထားစောင့်ကြည့်နေတဲ့ကစားသမားအတော်များများရှိနေပြီးပြောင်းရွှေ့ခြင်းနဲ့ကစားကွက်အဝင်မှုကိုအဓိကထားလို့စဉ်းစားနေတာလည်းဖြစ်ပါလေ။လက်ရှိအချိန်မှာတော့တိုက်စစ်နေရအတွက်ဂျာအိုဖီလက်ကအပြောင်းရွှေ့အတွက်ယူနိုက်တက်အသင်းနဲ့အတူတကြောပြန်ထွက်ပေါ်လာခဲ့ပါလေ။အသလတီကိုအသင်းအနေနဲ့ချန်ပီယံလိအုပ်စုအဆင့်ကနေလက်ပြန်ခဲ့ရတဲ့အတွက်ငွေကြေးလျှော့ချဖို့အလိုရှိနေခဲ့ပါလေ။ဒါအပြင်နီးပြစီမွန်နီနဲ့ကစားသမားဂျာအိုဖီလက်တို့ကလည်းပေါ်တာအချင်းများမှုတွေရှိလာခဲ့တာကြောင့်ဒီတီကိုအနေနဲ့ကစားသမားကိုရောင်းထုတ်သွားဖို့စဉ်းစားလာနိုင်တယ်လို့စပိန်သတင်းစာတွေကဆိုပါလေ။နောက်ကစားသမားတဦးကတော့အခွင့်အလဲလူတီချောင်းပါဘာကာဘုတ်ဘွေရဲ့ပြားပေးမှုတွေကိုခံနေရတဲ့ဒီချောင်းတယောက်ကအသင်းမှာမပြောတော့သလိုဘာကာကလည်းငွေကြေးသုံးစွဲမှုလျှော့ချဖို့ကြိုးစားလာခဲ့တာကြောင့်ဒီချောင်းအနာဂတ်ကလည်းပြန်လည်လှုပ်ခတ်လာခဲ့ပါတယ်ဟုတ်ကဲ့ပါချောင်းရလေးကတော့ဒါတော့ပါပဲခင်ဗျအနာဆင်ရတာအသင်းပြေဆုံးတော့ကျွန်တော်တို့ရဲ့ M Football Zone ဘောလုံး Channel လေးကို Like and Subscribe လုပ်ထားပေးပါဦးဘေးနားကလူတီဘေးလူလည်းနှိပ်ပေးထားပါအောင်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်